မှအချင်းကြီးကုံသွားရင်ပြောလို့မလဲတချို့အရာတွေကမပြောင်းလဲပဲလက်ခံပေးလိုက်တာကောင်းပါတယ်ရှင်းဆိုရအရာကြီးကနည်းထူးဆန်းတာပဲနော်တချို့အချက်တွေကရွှေရှဲလုံးပါလေဒါဆိုချက်ကမတူဘူးပေါ့ဒီစက်ကကိုယ့်ရဲ့ပိုင်ရှင်ဆိုတာသိပါသေးရဲ့နော်တောင်းဝင်ပါလေရှင်ဒါလေတကယ်လို့နေကိုတဲချစ်တာနဲ့တည်လာမင်းစဖွဲ့မင်းကိုအရင်စိုက်ကုန်သွားပြီမင်းကဒီနေ့ကစပြတ်ပြီမင်းခေါ်ထူတော့ကိုတော်တော်တူချစ်တယ်ရာရှင်နေရလားတော့မသိပါဘူးဗျာမင်းဘယ်လိုမျိုးဟဲ့တပီဘယ်လိုမျိုးလဲအနာမလေးနောက်မှာဆုံးတော့မြေရဲ့ရဆက်တယ်တိလားထားခဲ့ပါတော့နေလိုက်ပါတော့ကျွန်တော်လည်းမြေဆက်ကိုအရင်ရှိပါလေနာမတည်းချနေတော့ချီရတဲ့သူအတွက်ပေးဆက်ခဲ့တာအလုပ်ချီကျွန်တော်လည်းတော်ပြီပါဟာတော်ပြီတော်ပြီဟုတ်တော်ပြီကျွန်တော်လည်းတော်ပြီလို့ပြောတယ်ကြာတော့ပါမယ်သူမှဆိုင်သူရှိနေပြီတာကွာသူကလည်းချစ်နေတော့မယ်လေဟဲ့တရားနဲ့နော်ဆိုင်ရင်းမှလာပြီးကြီးဆိုင်အဲ့ငါရသားစားနာရမယုံနဲ့လေးကိုချက်ကြည့်ပါ